ဘုရားဘာသာဝင်သူတော်စင်တို့ကြီးညိုမြတ်နိုးအားကိုးစိတ်ကရဖြစ်တဲ့ဖယားဆိုတဲ့ပုဂ္ဂိုလ်မှာဂုဏ်ရည်ချင်းတွေမြောက်များစွာရှိတဲ့ထဲအရေးကြီးတဲ့ဂုဏ်ရည်ချင်းတွေနဲ့အရဟံသာသောဂုဏ်တော်တွေဟာဖယားဖြစ်တဲ့ပုဂ္ဂိုလ်တိုင်းပြည့်စုံရမယ်အရေးချင်းတွေပဲဖြစ်တယ်မြတ်စွာဘုရားဖြစ်အောင်ကျင့်တယ်ဆိုတာအသိဉာဏ်ရရှိအောင်ပြုလုပ်ခြင်းပဲဖြစ်တယ်။နဲ့ပညာတရားဒီတစ်ခုနဲ့ပြည့်စုံမှလူသားတွေကိုကယ်တင်ခြင်းလို့ဆိုတဲ့လုပ်ငန်းဟာအောင်မြင်နိုင်တယ်ပေါ့။အကျဉ်းတရားလို့ဆိုတဲ့ကရုဏာရှိပေမဲ့လို့ပညာလို့ဆိုတဲ့တရားမရှိဘူးဆိုရင်လွယ်လွယ်မှားမှားလမ်းညွှန်မှုတွေပြုပြီးတော့လိုအပ်တဲ့ကယ်တင်မှုကိုရရှိမှာမဟုတ်နိုင်။ဒါကြောင့်မို့အကျဉ်းနဲ့ပညာဒီနှစ်ခုဟာကြီးမားစွာရှိရတာ။ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်မြတ်တွေမှာဒီလိုအရေးချင်းတစ်ရပ်ပြည့်စုံဖို့လိုအပ်တယ်ပေါ့။အဲ့ဒီအရေးချင်းတစ်ရပ်ပြည့်စုံဖို့အတွက်ဘာတွေလိုအပ်တာတုံးလို့ဆိုတဲ့အခါမှာဒီဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်များဟာလုံးဝတန်ရှင်းစင်ကြယ်ပြီးတော့မကောင်းမှုအကုသိုလ်လုံးဝကင်းတဲ့ပုဂ္ဂိုလ်ဖြစ်ရ။နောက်ဆုံးမှာစိတ်ကြွယ်ရမှာတောင်မကောင်းမှုအကုသိုလ်ဆိုတာလုံးလိမရှိတဲ့ပုဂ္ဂိုလ်အဲ့ဒီလိုစိတ်ကြွယ်ရမှာတောင်အကုသိုလ်မျိုးမဖြစ်စေတဲ့ပုဂ္ဂိုလ်မျိုးဟာလုံးဝမကောင်းတဲ့စိတ်ယုံမှာခင်းတဲ့ပုဂ္ဂိုလ်မျိုးကိုချင်းတရားလုံးဝဖြူစင်တန်ရှင်းတဲ့ပုဂ္ဂိုလ်မျိုးအဲ့ဒီပုဂ္ဂိုလ်မျိုးမှာအရဟံဆိုတဲ့ဂုဏ်လုံးနဲ့ထိုက်တန်တယ်ဒါဖြင့်အရဟံလို့ဆိုတဲ့အရေးချင်းတစ်ခုရလာတာဟာဘယ်လိုအသိဉာဏ်မျိုးရှိတဲ့ပုဂ္ဂိုလ်လဲလို့ဆိုတဲ့အခါမှာသမ္မာသမ္ဗုဒ္ဓောအမှန်ကန်လည်းသိတာဖြစ်ရမယ်ကိုယ်ပိုင်ဉာဏ်နဲ့သိတာလည်းဖြစ်ရမယ်တဆင့်ကံဆိုတာဟာပြောပြတဲ့ပုဂ္ဂိုလ်ကအသိဉာဏ်လုံလောက်မှုမရှိဘူးဆိုရင်တဆင့်ကံလည်းမှားသွားတယ်ပေါ့မြတ်စွာဘုရားမှာသူများစီကနေတဆင့်သိတာမျိုးမရှိဘူးကိုယ်ပိုင်ဉာဏ်နဲ့သာသိတာဖြစ်တယ်ကိုယ်ပိုင်ဉာဏ်နဲ့သိတဲ့အခါမှာလည်းအမှန်ကန်သိတယ်သမ္မာဆိုတာအမှန်ကန်တန်ဆိုတာကိုယ်ပိုင်ဉာဏ်နဲ့ဗုဒ္ဓသိစရာကိုသိတယ်အဲ့ဒါလို့သိလို့ပညာဘက်ကလည်းအရေးချင်းပြည့်စုံတယ်အဲ့ဒါလို့အရေးချင်းပြည့်စုံအောင်မကောင်းတဲ့အကုသိုလ်တရားတွေလုံးဝကင်းစင်တဲ့အရဟံဖြစ်ရမယ်အရဟံဖြစ်တယ်လို့အသိပညာနဲ့လည်းပြည့်စုံအဲ့ဒါလို့ပြည့်စုံတယ်ဆိုတာအလွယ်တကူနဲ့ရလာတာမဟုတ်ဘူးကျင့်စရာတွေကျင့်ရတယ်သိွယ်ရာတွေသိရမယ်ဆိုတဲ့ဝိဇ္ဇာစရဏတမ္ပန္နောအကျင့်တရားနဲ့ပြည့်စုံရမယ်အသိဉာဏ်တွေနဲ့ပြည့်စုံရမယ်အဲ့ဒါလို့ပြည့်စုံပြီဆိုတဲ့အခါမှာပြည့်စုံမှုဟာထိုက်တန်တန်အောင်မြင်ပေါက်ရောက်ပြီးသားဖြစ်လို့ဒုက္ကတောအထွတ်ထိပ်ရောက်ပြီးသွားပြီလို့အဲ့ဒီအထွတ်ထိပ်ရောက်တဲ့ပုဂ္ဂိုလ်တူရဲ့ပြောစကားဟာလွဲမှားတာမရှိဘူးလို့ဆိုတဲ့အတိတ်အဲ့ဒီကနေပြီးတော့နောက်မင်္ဂနဲ့စကားကိုပြောတတ်ရုံနဲ့တရားတွေရဲ့အကျိုးကိုဆောင်ရွက်မှုဆိုတာဟာလုံလောက်ကြလားလို့ဆိုမလုံလောက်သေးဘူးဒါကြောင့်မို့လောကဝိတုလောကအကြောင်းကိုကောင်းကောင်းသိရတယ်သိထားတဲ့ပုဂ္ဂိုလ်မှာဒါကအဓမ္မအရေးကြီးတာပုဂ္ဂိုလ်တူတယောက်ကိုဆုံးမတင်မယ်ဆိုရင်ဒီပုဂ္ဂိုလ်ရဲ့အကြောင်းစိတ်နေသဘောထားအမှုအကျင့်စရိုက်ဝါဒနာဆိုတာအသေးစိတ်ကသိထားမသိဘဲနဲ့ရမ်းပြီးတော့ပြောဆိုဆုံးမမယ်ဆိုရင်အောင်မြင်မှုရနိုင်မှာမဟုတ်ဘူးဒါကြောင့်မို့လောကဝိတုဆိုတဲ့ဂုဏ်တော်ကြီးဟာအမတမတရားတွေရဲ့အကျိုးကိုဆောင်ရွက်တဲ့အခါမှာထိရောက်တယ်လို့ဒီလိုဆိုတာပေါ့နော်အဲ့ဒါလို့လောကအကြောင်းသိတော့မှအနုတ္တရောပုရိသဓမ္မတာလည်းဒီလောကအကြောင်းတော့သိပါရဲ့ဆုံးမတဲ့နေရာမှာပန်းတတ်လိမ္မာမှုမရှိဘူးဆိုရင်လည်းအောင်မြင်မှာမဟုတ်ဘူးလေကိုသားသမီးအကြောင်းကိုတော့သိတယ်ဒါပေမဲ့လို့ဆုံးမတဲ့နေစနစ်မမှန်ဘူးဆိုလို့ရှိရင်မိဘနဲ့သားသမီးဟာအစဉ်ပြေမှာလည်းမဟုတ်ဘူးသားသမီးရဲ့ဒီမင်္ဂန်တဲ့လမ်းကြောင်းပေါ်တက်ရောက်မှုဆိုတာလည်းဖြစ်ပေါ်လာမှာမဟုတ်ဘူးဒါကြောင့်မို့
အနုတ္တရောပုရိသဓမ္မတာရတိဆုံးမတိုက်တဲ့ပုဂ္ဂိုလ်ဆုံးမတဲ့နေရာမှာလည်းပဲကျွမ်းကျင်လိမ္မာမှုကလိုအပ်တယ်ဆရာကတပည့်ကိုဆုံးမတာဘယ်လိုဆုံးမရမလဲဘယ်တပည့်မျိုးကိုဘယ်လိုဆုံးမရလဲဆိုတာမျိုးလိမ္မာကျွမ်းကျင်မှုရှိမိဘကသားသမီးကိုဆုံးမတယ်ဘယ်လိုသားသမီးရဲ့စိတ်တွေစိတ်ထားဘယ်လိုရှိတဲ့သားသမီးကိုဘယ်လိုဆုံးမမှအောင်မြင်မဲ့ဆိုတာလိမ္မာကျွမ်းကျင်မှုရှိရမြတ်စွာဘုရားဟာလောကသားတွေအားလုံးကိုဆုံးမတာဖြစ်တယ်လောကသားတွေကအမှန်တမ်းများပြားတယ်ဆရာကျမ်းတဲ့ပုဂ္ဂိုလ်တွေနော်နှုတ်ကျမ်းတဲ့ပုဂ္ဂိုလ်တွေစိတ်နေသဘောထားခက်ထန်တဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်မျိုးစုံကိုမြတ်စွာဘုရားလိမ္မာရင်ကျေးတော်အောင်ဆုံးမတဲ့နေရာမှာတော့အထွတ်ထိပ်ရောက်သွားလို့အနုတ္တရောပုရိသဓမ္မတာရတိဆိုတဲ့အရည်ချင်းဒါဘုရားတဆူမှာပြည့်စုံရမယ့်အရည်ချင်းတွေပဲပေါ့အဲ့ဒီရည်ချင်းတွေပြင်မှာအများကျိုးကိုဆောင်ရွက်တဲ့အခါမှာဘာလို့အပ်သေးတယ်လဲလို့ဆိုလို့ရှိရင်ဒီလိုရည်ချင်းတွေနဲ့ပြည့်စုံလို့ဆုံးမသွန်သင်လိုက်ပြီဆိုတဲ့ပုဂ္ဂိုလ်ဟာတရားအားလုံးရဲ့ခေါင်းဆောင်ပုဂ္ဂိုလ်ကြီးဖြစ်လာတယ်တတ္ထာဒေဝမနုဿာနာလူတွေနတ်တွေမြတ်စွာဘုရားဟာလူသားတွေကဖြစ်လာတဲ့ဘုရားဖြစ်တော်လေနတ်တွေရဲ့အာကိုရာနတ်တွေရဲ့ခေါင်းဆောင်လည်းဖြစ်တယ်ပေါ့လူသားတွေကိုသာဆုံးမတာမဟုတ်ဘူးနတ်ပြမာတွေကိုလည်းပဲဆုံးမသည့်အတွက်ကြောင့်လောကမှာကြီးမားဆုံးသောဆုံးမသွန်သင်တတ်တဲ့ပုဂ္ဂိုလ်ဆိုပြီးတော့တတ္ထာဒေဝမနုဿာနာဆိုတဲ့ဂုဏ်တော်ကြီးကိုရရှိအဲ့တော့မြတ်စွာဘုရားရဲ့ဂုဏ်တွေကိုတစ်ခုစီအာယုံပြုပြီးတော့ဆင်ញင်စဉ်းစားနိုင်မှဗုဒ္ဓနုတ္တိဘာဝနာဖြစ်တယ်မြန်မာနိုင်ငံမှာတော့ဗုဒ္ဓနုတ္တိဘာဝနာလို့ဆိုပြီးတော့ပဋိစိတ်ကြတာတွေကများတယ်ပေါ့ပဋိစိတ်တဲ့အခါမှာတော်တော်များများကဒီအရေးအတွက်ကဏ္ဍဘက်ကိုရောက်သွားပြီးတော့ဘုရားကုံတော်ကိုအာယုံပြုနိုင်တဲ့ပုဂ္ဂိုလ်ဟာအမှန်တမ်းလဲမားတယ်လို့ပြောဘာလို့လဲဆိုလို့ရှိရင်ဂုဏ်တော်1000ပရိစိတ်တယ်ဆိုရင်1000ပြည့်ဖို့ပဲအာယုစိုက်တယ်လေစိတ်ကဟိုရောက်ဒီရောက်လည်းပဲသူကရေတွက်နေတာပဲအဲ့ဒါလို့ရေတွက်နေတာလေဆိုတော့ဂုဏ်တော်ပဲစိတ်မရောက်ဘဲနဲ့ရေတွက်နေတာမျိုးတွေကြတော့ဒါကဘုရားကုံတော်အာယုပြုတယ်လို့ပြောလို့မရဘူးအဲ့တော့မြတ်စွာဘုရားရဲ့ဂုဏ်တော်ဆိုတာအခုလို့သိပြီးတော့တစ်ခုချင်းစဉ်းစားလို့စိတ်ထဲမှာကြည်နူးဝမ်းသာမှုတွေဖြစ်လာအောင်ဖြစ်လာသည့်အထိအာကိုယုံကြည်တိုက်တဲ့ပုဂ္ဂိုလ်ဆိုတာသိရှိလာသည့်အထိအောင်ဂုဏ်တော်တွေကိုအသိဉာဏ်နဲ့စဉ်းကျင်သုံးသပ်နေတာဒါဗုဒ္ဓနုတ္တိဘာဝနာလို့ခေါ်တာပဲအဲ့ဒါလို့စဉ်းကျင်သုံးသပ်နေဖို့လိုအပ်တယ်အဲ့ဒါလို့မဟုတ်ပဲနဲ့နှုတ်ကရမဲ့အရဟံလို့ရွတ်ချင်ရွတ်နေမယ်သမ္မာသမ္ဗုဒ္ဓလို့ဆိုခြင်းဆိုနေမယ်ကုသိုလ်မရဘူးတော့မဟုတ်ဘူးကောင်းတာဆိုတဲ့အတွက်ကြောင့်ကုသိုလ်တော့ဖြစ်မှာပဲသို့တော့အကျိုးသက်ရောက်မှုဟာအားနည်းတယ်လို့ဒီလိုပြောဘာဖြစ်လို့တော့ဆိုတော့ဘုရားကုံတော်ကိုအာရုံပြုတယ်ဆိုတော့စိတ်အလုပ်ပဲဖြစ်တယ်ပေါ့စိတ်အလုပ်ဖြစ်သည့်အတွက်ကြောင့်ဘုရားကုံတော်ကိုအာရုံပြုရင်ဘာတွေတိုးပွားလာတယ်လဲလို့ဆိုရင်ဂုဏ်တော်ကိုအာရုံပြုပြီးတော့တရားစိတ်တွေတိုးပွားလာကြီးညိုစိတ်တွေကြည်နူးလာမြတ်စွာဘုရားဂုဏ်တွေကိုရှုပွားရင်နဲ့တရားတွေကတိုးတက်လာတယ်။တတိတွေကလည်းပဲဘုရားကုံတော်မှာအာယုံပြုနေတဲ့တတိတရားတွေကလည်းတိုးပွားလာအသိပညာတွေကလည်းပဲတိုးတက်လာအဲ့ဒါလို့ဖြစ်ရအဲ့ဒါလို့ဖြစ်မှဂုဏ်တော်ပွားရခြင်းဆိုတဲ့အကျိုးကျေးဇူးဗုဒ္ဓနုတ္တိဘာဝနာဆိုတာဖြစ်လာပါဘူးဗုဒ္ဓနုတ္တိဘာဝနာပွားများအထုတ်တဲ့ပုဂ္ဂိုလ်ဟာမိမိရဲ့စိတ်ထားတွေစိတ်နေသဘောထားတွေဟာမြတ်မြတ်ဖြူစင်လာပြီးအစင်တော်ရမြတ်စွာဘုရားနဲ့အတူတကွနေရတယ်လို့အကုသိုလ်တွေပေါ်မှာကြောက်လန့်လာပြီးတော့အရှက်တရားတွေလည်းရလာတတ်တယ်ဘုရားနဲ့အတူနေရတယ်လို့စိတ်ထဲမှာခံစားလာရသည့်ထီအောင်ဘုရားနုတ္တိဘာဝနာကိုပွားများအထောက်အမယ်ဒီလိုဆိုတာပေါ့နော်မြတ်စွာဘုရားနဲ့အတူနေရတယ်လို့စိတ်ထဲမှာခံစားလာရအဲ့ဒါလို့ခံစားလာသည့်အထိမြတ်စွာဘုရားခုံတော်ထဲမှာစိတ်ဟာမြင့်မြုပ်ထားနိုင်တဲ့အနေအထားမျိုးရောက်သည့်အထိအောင်စိတ်ဟာကြည်နူးဝမ်းသာမှုတွေဖြစ်နေတာဘုရားကိုအာရုံပြုလိုက်တာနဲ့မိမိမှာဘုရားဟာမိမိရဲ့အထက်မှာမိမိလေးစားအပ်တဲ့နေရာမှာအမြဲတမ်းရှိပြီးမိမိကိုယ်တိုင်ဟာဘုရားနာမှာထိုင်နေရပြီတကယ်လို့ခံစားမှုတွေရရှိလာအောင်ဒီလိုပွားများအထောက်အမယ်အဲ့ဒီလိုပွားများအထောက်ခြင်းရဲ့အကျိုးကျေးဇူးတွေကိုမြတ်စွာဘုရားကဗုဒ္ဓနုတ္တိဆိုတဲ့ဘာဝနာကမ္မဋ္ဌာန်းပွားများအထောက်လိုက်မယ်ဆိုလို့ရှိရင်တဲ့
အသိဉာဏ်တွေထူးခြားတဲ့အသိဉာဏ်တွေရလာနိုင်တယ်စိတ်နှလုံးအေးချမ်းမှုတွေရလာနိုင်နောက်ဆုံးနိဗ္ဗာန်တိုင်အောင်မျက်မှောက်ပြုလာနိုင်တယ်လို့ဒီလိုဆိုတာပေါ့အဲ့တော့ဗုဒ္ဓနုဒတိဘာဝနာပွားတဲ့အခါမှာရည်ရွယ်ချက်နှစ်ခုရှိတစ်ခုကတော့စိတ်တတံပဟံတနာလေစိတ်အားတက်ဖို့စိတ်ရွှင်လန်းဖို့အတွက်ဒီဗုဒ္ဓနုဒတိဘာဝနာပွားတယ်စိတ်တွေညစ်ညူးနေတယ်မကောင်းတဲ့အတွေးတွေနော်စိတ်ညစ်စရာတွေနဲ့ကြုံနေတယ်စိတ်အားတွေကျနေတယ် depression တွေဖြစ်နေတယ်စိတ်ဓာတ်တွေကျနေတယ်ဆိုလို့ရှိရင်မြတ်စွာဘုရားကိုအာယုပြုပြီးတော့နေလိုက်အာယုပြုပြီးတော့နေလိုက်တဲ့အခါစိတ်အားတွေပြန်တက်လာအဲ့ဒါလို့ပြန်တက်လာအောင်ဘုရားနုဒတိဘာဝနာကစွမ်းဆောင်ပြီးတော့ပေးနိုင်တယ်လို့ဒီလိုဆိုတာပေါ့ဒါကြောင့်မို့ဘုရားနုဒတိဘာဝနာပွားပြီဆိုရင်ပရိပါတိဖြစ်စေမပါတိဖြစ်စေမပါရင်တော့ပို့အစဉ်ပြေတယ်ပါတာကသူကအရေးအတွက်တွေကိုကောင်းတင်းလောက်နေတာပဲဖြစ်တယ်ပေါ့အဲ့ဒါကြောင့်မို့စိတ်ကတမာရိရဖို့အတွက်စိတ်ကတခြားဘက်ကိုအာရုံရောက်သွားတယ်ပေါ့ဒါကြောင့်မို့လို့ဘုရားနုဒတိဘာဝနာပွားပြီဆိုရင်မြတ်စွာဘုရားကိုစိတ်ကထားပြီးဂုဏ်တော်တွေကိုတစ်ခုပြီးတစ်ခုဆင်ញင်စဉ်းစားပြီးတော့ဆင်ញင်သုံးသပ်ပြီးဝမ်းသာနေအောင်ကြည်နူးနေအောင်လုပ်ရမယ်ဂုဏ်တော်တစ်ခုကနေတစ်ခုကနေတစ်ခုဒီလိုပြောင်းလဲပြီးတော့စိတ်ကြည်နူးနေအောင်အချိန်ကြာဒီလိုလုပ်တာဘုရားနုဒတိဘာဝနာလို့ဒီလိုခေါ်တယ်ဗုဒ္ဓဂုဏ်ကိုအဖန်မှန်အထက်ထက်အမှတ်ရနေခြင်းဒါကြောင့်မို့အနုတ္တိဆိုတာအနုဆိုတာအချိန်အထက်ထက်တတိဆိုတာအမှတ်ရခုနလိုစဉ်းစားနေခြင်းကိုပဲအမှတ်ရနေတယ်လို့ဒီလိုဆိုတာပေါ့တတိကိုဥတည်ပြီးတော့ပြောတယ်ဆိုရင်ပဲအသိဉာဏ်ပါရတယ်အသိဉာဏ်နဲ့မှမြတ်စွာဘုရားရဲ့ဂုဏ်တွေကိုစဉ်းစားလို့ရတယ်ဒါမို့သိအောင်အရင်သင်ရမယ်ဣတိပိသောဘဂဝါအရဟံမအရဟံဆိုတာဘယ်လိုဆိုတာကိုသဘောပေါက်နားလည်ပြီးထီအောင်သင်ရသင်ပြီးတဲ့အခါမှာအဲ့ဒီဂုဏ်တော်ရဲ့အည်အသွေးတွေကိုမိမိစိတ်ထဲမှာကြည်နူးလာသည့်ထီအောင်ပွားများအထောက်အဲ့ဒီလိုဂုဏ်တော်တစ်ပါးစီရဲ့အဓိပ္ပာယ်အနှစ်သာရကိုသိရှိနားလည်ပြီးတော့ပွားများအထောက်ပြီးဆိုရင်စိတ်ဟာရွှင်လန်းတက်ကြွလာမြတ်စွာဘုရားကဟောတယ်ဘုရားနုဒတိလို့ဆိုတဲ့ဘုရားဂုဏ်ကိုအာရုံပြုပြီးတော့နေတဲ့အခါမှာစိတ်ကလေးဟာတဖြောင်းနဲ့ဘုရားဂုဏ်တော်မှာအကျိုးတက်ရောက်ဘုရားဂုဏ်တော်မှာပဲတက်ရောက်ပြီးတော့နေတဲ့အချိန်မှာတဲ့ရာဂလွှမ်းမိုးတဲ့စိတ်မဖြစ်လာဘူးတဲ့ဒေါသလွှမ်းမိုးတဲ့စိတ်မဖြစ်လာဘူးမောဟလွှမ်းမိုးတဲ့စိတ်တွေမဖြစ်လာဘူးဒါကအဓိကအရေးကြီးတဲ့အကုသိုလ်တွေပြောတာကြံတဲ့အကုသိုလ်တွေလည်းမဖြစ်လာဘူးလို့ဒီလိုဆိုလို့ပေါ့ဘုရားကုံကိုအာရုံပြုပြီးတော့လောဘဒေါသမောဟကိလေသာတွေကိုချိုးနှိမ်ထားလိုက်ခြင်းဟာကိုယ်ကအနိုင်ရနေခြင်းပဲဖြစ်တယ်ပေါ့အဲ့နေလို့လောဘမဖြစ်တာဒေါသမဖြစ်တာမောဟမဖြစ်တာသူ့ဘာသူမဖြစ်တာအခုဟာကြတော့ဖြစ်ဖို့အနေထားကြုံရတဲ့နဲ့မဖြစ်အောင်ချိုးနှိမ်ပြီးတားဆီးထားတဲ့သဘောကောင်းတာတွေနဲ့အစားထိုးပြီးတော့နေထိုင်တဲ့သဘောဒါကြောင့်မို့ဗုဒ္ဓနုတ္တိလို့ဆိုတဲ့ဘုရားကုံကိုအာရုံပြုတဲ့ဘာဝနာဟာစိတ်ရှင်လန်းမှုအတွက်အများကြီးအကျိုးပြုတယ်စိတ်နဲ့ရှင်လန်းမှုအတွက်အကျိုးဖြစ်လာတဲ့အခါကျတော့ဘုရားနုတ္တိဘာဝနာကိုအခြေခံပြီးတော့မဉ္ဇဉ်ပူဉ္ဇဉ်ရဖို့အတွက်ဝိပဿနာအလုပ်သွားလို့လည်းရတယ်ဘုရားနုတ္တိဘာဝနာကနေပြီးတော့ဝိပဿနာကိုသွားတာအများကြီးအထောက်အကူဖြစ်တယ်ဒီလိုဆိုတာပေါ့တချို့ကတော့ဘုရားနုတ္တိပွားစရာမလိုဘူးဝိပဿနာတိုက်ရိုက်အားထုတ်ရမယ်လို့ဒီလိုဆိုတာတော့မမှန်တတ်ဘူးပေါ့ဆိုရမယ်ဘုရားနုတ္တိပွားခြင်းကလည်းဒါဖြင့်ဘုရားနုတ္တိပွားနေတဲ့ပုဂ္ဂိုလ်တို့တယောက်ကနေပြီးတော့ဝိပဿနာကူးခြင်းလို့ရှိရင်ဘယ်လိုကူးရစိတ်ထဲမှာကြည်နူးလာပြီးဝမ်းသာလာပြီးဘုရားကုံကိုအာရုံပြုပြီးစိတ်အားတွေတက်လာပြီးဆိုလို့ရှိရင်ဒီမိမိတဏ္ဍာမှာဖြစ်ပေါ်နေတဲ့ပီတိတွေကိုပဲပြန်ပြီးတော့ဘုရားကုံကိုအာရုံပြုပြီးတော့ငါဟာပီတိတွေဖြစ်နေပါလားလို့ပီတိကိုပြန်စဉ်းစားလိုက်တာနဲ့တပြိုင်တည်းဝိပဿနာလမ်းကြောင်းရောက်သွားပြီသူကဘုရားကုံကိုအာရုံပြုနေတာကသမထချင်းချင်းတစ်ခုပဲအဲ့ဒီအာယုံပြုတ်နေလို့ရရှိလာတဲ့ပီတိလေးကိုပြန်ပြီးတော့ဆင်ញင်လိုက်တာကြတော့ဝိပဿနာလို့ခေါ်တယ်။အဲ့တော့ဝိပဿနာဆိုတာပီတိဆိုတာနှစ်ချိုက်တဲ့သဘောပဲ။အဲ့ဒီနှစ်ချိုက်တဲ့သဘောလေးမိမိတဏ္ဍာမှာပေါ်လာတာဒီပင်နဲ့ပီတိကိုတွေးရှိခြင်းပဲဖြစ်တယ်။ပီတိရဲ့သဘာဝလက္ခဏာကိုယ်ပိုင်လက္ခဏာ
ပီတိဆိုဒီမှာကြည်နူးဝမ်းသာနှစ်ချခြင်းဆိုတဲ့စိတ်အစဉ်တွေဖြစ်တယ်အဲ့ဒီပီတိသဘောကိုဆင်ញင်စဉ်းစားလိုက်ခြင်းအပြင်ပီတိဆိုတဲ့သဘာဝတရားသည်နံတရားသာဖြစ်တယ်ပေါ့အဲ့ဒီနံတရားဟာဘယ်ကနေဖြစ်ပေါ်လာသလဲလို့ဆက်ပြီးစဉ်းစားလိုက်တဲ့အခါမှာပီတိဖြစ်နေတဲ့အခါမှာနှလုံးသားကလည်းအေးချမ်းလာတဲ့အတွက်ကြောင့်ရင်ထဲနှလုံးထဲမှာဖြစ်တဲ့တရားပီတိဆိုတဲ့တရားဒီဟရိယဝတ္ထုလို့ဆိုတဲ့ရုပ်တရားကိုအမိပြုပြီးတော့ဖြစ်နေတာဆိုပီတိကနံတရားသူ့ရဲ့မိယာကရုပ်တရားလို့ဆိုငါတဏ္ဍာမှာပီတိဖြစ်နေတာလေးဟာရုပ်တရားပေါ်မှာအမိပြုပြီးတော့ဖြစ်ထားပါလားလို့ဟောဒီနှစ်ခုလောက်သိလိုက်လို့ရှိရင်ဒါယုံ nant ကွဲသွားတဲ့သဘောပဲအဲ့ဒါလို့ကွဲသွားတဲ့အခါမှာဒီပီတိဟာဘာကြောင့်ဖြစ်နေတာလဲဆိုဘုရားကုံကိုအာယုံပြုရလို့ဖြစ်တာဘုရားကုံကအကြောင်းတရားပဲအဲ့ဒီအကြောင်းတရားကိုအာယုံပြုပြီးတော့မှန်ကန်တဲ့အတွေးတွေနဲ့တွေးလို့ငါမှာဟောဒီပီတိတွေဖြစ်တယ်လို့ဆိုတာကိုသိလိုက်တာနဲ့တပြိုင်နက်ဒီယုတ်တည်နဲ့ရဲ့အကြောင်းတရားကိုလည်းပဲသိရှိနားလည်သွားတယ်ဆိုဒီလိုသိသွားတာကိုပစ္စယပရိက္ခဉာဏ်လို့ခေါ်တာဝိပဿနာကြည့်ဒီဘုရားနတ္တိကနေပြီးတော့ဝိပဿနာကူသွားတာအဲ့ဒီလိုကူးသွားတာကူးတယ်ဆိုတာဒီလိုကူးတာနော်တခြားနည်းနဲ့ကူးတာမဟုတ်ဘူးအဲ့ဒီလိုပီတိကိုအာယုံပြုတ်လိုက်တာနဲ့ပီတိရဲ့အကြောင်းတရားတွေပါသိပြီဒီပီတိတရားလေးကိုစူးစိုက်ပြီးတော့ရှုနေရင်ကနေဘာဖြစ်လာလဲမိမိတဏ္ဍာမှာတသိမ့်သိမ့်နဲ့7သိန်းတစ်ဖြန်းဖြန်းဖြစ်နေတဲ့ပီတိလေးဟာပေါ်လိုက်ပြောင်းလိုက်ဆိုတဲ့သဘောတွေကိုထင်ထင်ရှားရှားသိလာအဲ့ဒီတစလဲစတဲ့ပေါ်နေတာလားသို့မဟုတ်ပေါ်ပြီးတော့ပျောက်သွားတာရှိသလားပျောက်သွားပြီးထပ်ပေါ်လာလားလို့တေးသေးချာချာစူးစမ်းဆင်ခြင်တာကသမထနာဉာဏ်စူးစမ်းဆင်ခြင်လိုက်လို့သိလိုက်တာကြတော့ဖြစ်လိုက်ပြက်လိုက်သွားတာပါလားလို့ဆိုတာသိတာကဥရိယဝေယဉာဏ်လို့ဆိုပြီးတော့ဒီလိုဉာဏ်စဉ်အနေနဲ့ဒီအသိဉာဏ်တွေကတဖြည်းဖြည်းတက်လာတာကိုပြောတာအဲ့ဒီလိုဖြစ်လိုက်ပြက်လိုက်ဆိုတာတွေကိုမြင်လာတဲ့အခါကျတော့ဘယ်ဟာမှမမြဲပါလားစဉ်းစားဉာဏ်တစ်ခုဝင်လာဘယ်ဟာမှမမြဲပါလားအလုံးငကိုယ်တော့ကထာဝရကြီးလို့ထင်နေတာအခုမမြဲပါလားနောက်ဆုံးမှဖြစ်တာတောင်မှမတွေ့တော့ဘူးပြစ်နေတာကဒလဇတ်ကြီးပါလားလို့ဆိုဘင်္ဂညာဖြစ်လာဘင်္ဂညာလို့သိတာတဲ့တပြိုင်နက်အနိစ္စမြင်တာဟာအထွတ်ထိပ်ရောက်သွားပြီပေါ့အနိစ္စရဲ့အနိစ္စတာယပရမကောတိဘင်္ဂညာသိတာအနိစ္စမှာလမ်းဆုံးတယ်လို့ဒီလိုဆိုတော့အဲ့ဒီလိုအနိစ္စသဘောကိုသိလိုက်တာနဲ့တပြိုင်နက်ဘာဖြစ်လဲဒါလောက်နှစ်သက်စရာကောင်းတဲ့ဗုဒ္ဓရဲ့ခုံတွေကိုအာယုံပြုပြီးတော့ဖြစ်ပေါ်နေတဲ့တရားတွေဟာလည်းမမြဲပါလားမြဲတယ်ဆိုတာဘယ်အရာမှမရှိပါလားမမြဲတဲ့အရာကြီးနဲ့အတူနေရတာကြောက်စရာကောင်းလာကြည်လားလို့ဆိုတဲ့ဘယညာဆိုတာဖြစ်လာဒါအတွေးတွေတစ်ခုပြီးတစ်ခုပေါ်လာတဲ့သဘောအသိဉာဏ်တွေတစ်ခုပြီးတစ်ခုဘယညာနဲ့ဘယညာဖြစ်လာတဲ့အခါကျနေဗိဒညာညီဝိစရာကောင်းတယ်အနိယဝဆင်းရဲမှာငါရထားတဲ့ယုတ်တိဏ္ဍာဟာဒီတိုင်းကြီးပဲအလွန်စိတ်ပြည့်ညီဝိစရာကြီးကောင်းတယ်ဒါတွေကလွတ်မှကောင်းမယ်လို့လွတ်ဖို့စဉ်းစားတာမုတ်စီတုကမြတာဒါတွေလွတ်ဖို့ရအတွက်ဘယ်လမ်းကသွားမလဲထွက်ပေါက်ရှာတဲ့သဘောနဲ့ဖြစ်ပေါ်လာတာထွက်ပေါက်ကိုလိုက်ရှာတာကြတော့ပဋိသင်္ခာဉာဏ်လို့ခေါ်တယ်ထွက်ပေါက်ရှာလိုက်တဲ့အခါကျတော့ဒီယုတ်တရားနံတရားတွေရဲ့သဘာဝကိုသိအောင်စဉ်းကျင်သုံးသပ်တာဟာမှန်မဲလို့ဖြစ်ပြမှုတွေပေါ်မှာဒီစိတ်ကလေးကတည်ငြိမ်မှုတွေရလာတယ်သူ့ဘာသူဖြစ်နေတဲ့ပုံမှာစိတ်ပြည့်စရာလို့လည်းမမြင်တော့ဘူးချစ်ခင်စရာလို့လည်းမမြင်တော့ဘူးမုန်းစရာလို့လည်းမမြင်တော့ဘူးစိတ်ကလေးကတည်ငြိမ်လာရင်သင်္ခါရုပ္ပခဉာဏ်လို့ဆိုတာဖြစ်လာအဲ့ဒီကြတော့ဝိပဿနာဉာဏ်ဟာအလုံးကိုရင့်တန်သွားတယ်ရင့်တန်သွားလို့ရှိရင်မကြခင်မဲ့သူကသင်္ခါရအာယုံတစ်ခုပီတိဆိုတဲ့သင်္ခါရအာယုံပီတိနဲ့ဆက်ပြီးတော့ဖြစ်နေတဲ့ရုပ်ဆိုတဲ့သင်္ခါရအာယုံတစ်ခုဖြတ်တောက်ပလိုက်ပြီးတော့ထိုသင်္ခါရတွေရဲ့ချုပ်ငြိမ်းရာလမ်းဆုံးရာနိဗ္ဗာန်ဆိုတဲ့အာယုံတစ်ခုကိုရောက်ရှိပြီးတော့ပယ်ရာရှိတဲ့ကိလေသာတွေကိုပယ်ပြီးတော့လောကကနေလောကုတ္တရာကိုကူးသွားတယ်ဒီလိုဆိုလိုတာပေါ့နော်အဲ့ဒါဟာဗုဒ္ဓနုတ္တိဘာဝနာကနေပြီးတော့ကူးသွားတဲ့နည်းပဲအဲ့ဒါလိုတရားတွေတရားမြတ်ရသွားတဲ့ပုဂ္ဂိုလ်တွေရှိသလားဆိုရှိတယ်တီဟိုကျွန်းမှာဆိုလို့ရှိရင်ကာလဗုဒ္ဓရခိတလို့ခေါ်တဲ့မထေရကြီးတစ်ပါးဟာဗုဒ္ဓနုတ္တိဘာဝနာကိုဆွဲဆွဲမြဲမြဲအားထုတ်တယ်အတော်ကိုဆွဲဆွဲမြဲမြဲအားထုတ်တယ်အဲ့ဒါလို့ဆွဲဆွဲမြဲမြဲအားထုတ်တော့
ဘာလုပ်လိမ့်ရှိတော့ဆိုမဟာစေတီလို့ခေါ်တယ်အနုရဏပူရမြို့ပါမြန်မာပြည်မှာမဟုတ်ဘူးတီဟိုကျောင်းကဝတ္ထုမဟာစေတီတီဟိုသားတွေကတော့ရူပံဝေလိလို့ခေါ်တယ်အဲ့ဒီဘုရားမြန်မာပြည်ကကောင်းမှုတော်နဲ့ခတ်ဆက်တယ်အဲ့ဒီဘုရားမှာဘုရားရင်မြင်မော်တက်ပြီးတော့မြတ်စွာဘုရားကိုစေတီကိုကြည့်ပြီးတော့မြတ်စွာဘုရားရဲ့ဂုဏ်တော်တွေကိုအာရုံပြုတာတာမန်ပုဂ္ဂိုလ်တွေကတော့ထင်ကြတယ်စေတီကြီးကိုရှ िख ိုးတယ်ဆိုတာအုပ်ပုံကြီးကိုရှ िख ိုးနေတယ်လို့တချို့ဘာသာကြားတွေကထင်ကြတယ်မဟုတ်ဘူးဘုရားစေတီမြင်လိုက်တာနဲ့စေတီထဲမှာထိသွင်းထားတဲ့ဘုရားမြတ်စွာရဲ့ relic လို့ခေါ်တယ်ဓာတ်တော်လေးအဲ့ဒါကိုအာရုံပြုပြီးတော့မြတ်စွာဘုရားကိုရောမြတ်ရဲ့ရုပ်ပုံတော်တွေဂုဏ်တော်တွေစိတ်ထဲနှလုံးထဲမှာရပြီးတော့အာရုံပြုတာအဲ့လိုဆိုလိုတာနော်မြတ်စွာဘုရားသတင်း300ကျောင်းဆောင်အနေနဲ့စေတီကနေပြီးဆက်နွယ်ပြီးတော့မြတ်စွာဘုရားကိုအာရုံပြုနေတာဒီကနေ့ခေတ်ဘုရားဘာသာဝင်သူတော်စင်တွေမြန်မာပြည်ကဘုရားပထုအလွန်ပေါ်လို့တလင်းတော်ပကိုးသားနဲ့ခေါ်ကြတယ်သို့တော်ဘုရားပထုတွေနေရာတကာတွေ့နေကြတဲ့အခါမှာဘုရားကုံကိုအာရုံပြုမိခြင်းမှပြုမိကြနိုင်မယ်အများစုကဘုရားကိုလက်ပတ်ကြည့်ရှုစရာသဘောလောက်ပဲဖြစ်နေကြမယ်အဲ့တော့ဘုရားကိုအာရုံပြုပြီးဆိုတာဟာဂုဏ်တော်နဲ့အာရုံပြုမိဖို့လိုအပ်တယ်ပေါ့စေတီပထုမြင်လိုက်တာနဲ့ဒီစေတီပထုထဲမှာမြတ်စွာဘုရားရဲ့ဓာတ်တော်မွေတော်တွေရှိတယ်အဲ့ဒီဓာတ်တော်မွေတော်တွေရဲ့ပိုင်ရှင်မြတ်စွာဘုရားဟာအရဟံစတဲ့အခုလိုဂုဏ်ကြီးတွေရှိတယ်ဆိုတာကိုဂုဏ်ကြီးတွေကိုအာရုံပြုမိဖို့အရေးကြီးတယ်ပေါ့အဲ့ဒီခုနမထေရကြီးဟာစေတီတော်ကိုရှ िख ိုးတဲ့အခါမှာသူကတနေရာတည်းတောင်မဟုတ်ဘူးရှစ်ဌာနမှာဥချလှက်ပန်းပြီးတော့လက်ရည်သွားပြီးရှစ်ဌာနဥချအဲ့ဒီလိုနေ့စဉ်နဲ့အမျှဘုရားကိုသိကြီးညိုပြီးတော့စေတီပေါ်တက်လာပြီးတော့ရှ िख ိုးချတော့ဘယ်သူကလာနှောက်ရက်တုံးဆိုမန္တကလာနှောက်ရက်တယ်အလုံးကိုဘုရားကိုကြီးညိုတဲ့တရားတွေစွမ်းအားတွေတက်လာတဲ့အချိန်ဘာလုပ်လဲဆိုရင်မန္တကနွားကြီးအောင်ဆောင်းလာတာနအိုကြီးအောင်ဆောင်းပြီးတော့အဲ့ဒီမထေရကြီးဘုရားကိုအာရုံပြုနေတဲ့ခြေကနေဖြတ်သွားပြီးတော့မစင်နေဆွန့်သွားတယ်အဲ့ဒါလိုလုပ်တာနော်အဲ့လိုလုပ်တော့ဒီလိုလုပ်ပါများတဲ့အခါကျတော့ဒီမစင်ဆွန့်သွားတာဒီနွားရိုးရိုးနွားဟုတ်ပုံမရဘူးပေါ့နော်ပထမတော့ရိုးရိုးနွားလိုပဲထင်တယ်ပေါ့နေတိုင်းလာပြီးတော့အာယုံပြက်ပြားအောင်နှောက်ရှက်တာနောင်ကြတော့ဒီမထေရကြီးကအဲ့ဒါတွေတန်ရှင်းရေးလုပ်ပြီးတော့နောက်တစ်ခါလာတဲ့အခါကျတော့သူကသင်မနတ်မောင်လားလို့ပြောလိုက်တဲ့အခါကျတော့မန္တကြီးကသူဟုတ်တဲ့အကြောင်းပြောတယ်လာပြီးတော့နှောက်ရှက်တယ်နောက်ဆုံးကြတော့ဘုရားကိုအလွန်ကြည်ညိုတော့အဲ့ဒီမထေရကြီးကဘုရားကိုမှီလိုက်တယ်ဆိုတော့ဘုရားနဲ့ပုံတူဖန်ဆင်းပြလို့ရမလားလို့ဆိုရပါတယ်ပေါ့ဘုရားနဲ့တူအောင်ဖန်ဆင်းပြပါအဲ့ဒီမှာဘုရားပုံစံဘုရားနဲ့တူအောင်ဖန်တီးပြီးတော့နောက်ကတန်ဃာတွေနဲ့ကြွလာတဲ့ပုံကိုဖန်ဆင်းလိုက်တာနဲ့ပဲမြတ်စွာဘုရားအစ်စ်ကိုသူ့စိတ်ထဲမှာဖူးရတယ်လို့ပဲလက်အုပ်ချီပြီးတော့ခုံတော်တွေကိုရှ िख ိုးလိုက်တဲ့အခါမှာမန္တကြီးဟာရှ िख ိုးမှုကိုမခံနိုင်သည့်အတွက်ကြောင့်သူဟာလွင့်ပြန်သွားတာပေါ့အဲ့ဒါလို့ဖြစ်တယ်အဲ့ဒီမထေရကြီးကတော့ဘာအကျိုးရလိုက်တုံးဆိုမြတ်စွာဘုရားရဲ့ခါတိုင်းကဂုဏ်တော်ကိုသာအာယုံပြုရတာဒီကနေ့မှာပုံတော်ပါဖူးလိုက်ရတဲ့အတွက်ကြောင့်သူ့ရဲ့တရားစွမ်းအားတွေဟာအလွန်ကြည်နူးပြီးတော့ပီတိတွေဖြစ်ရကနေပြီးတော့ဒီပီတိကနေခုနကလို့ဝိပဿနာရှုလိုက်တဲ့အခါမှာမန္တကဖန်ဆင်းပြတဲ့ဘုရားကိုလက်အုပ်ချီတဲ့အနေထားနဲ့ပဲသူဟာရဟန္တာကြီးဖြစ်သွားတယ်ဒီလိုအဆင့်ချီအောင်ရောက်သွားတာနော်ဒါဘုရားနုတ္တိနဲ့ပေါရောက်သွားတဲ့ပုဂ္ဂိုလ်ဆိုတာမှတ်တမ်းတင်ထားတာရှိတယ်ပေါ့ရသော်ဘုရားကလည်းအင်္ဂုတ္တရနိကေမှာနိဗ္ဗာန်ယသံဝတ္တိနိဗ္ဗာန်ကိုမျက်မှောက်ပြုဖို့အတွက်ဟောဒီဘုရားနုတ္တိခုံတော်ပွားရခြင်းအကျိုးဆိုတဲ့မှာထည့်သွင်းပြီးတော့ဟောတာဒါကြောင့်မို့တရားချစ်ခင်သူတော်စင်ပြိတ္တပြအနေနဲ့ရသော်ဘုရားရဲ့ဂုဏ်တော်တွေကိုအသေးစိတ်သိရှိအောင်မှတ်သားနိုင်ယူထားကြရမှာပြီးတဲ့အခါကျမှမိမိတို့နေ့စဉ်ဘဝအိမ်တိုင်းမှာလည်းဘုရားတွေရှိကြတယ်မိမိတို့ဒေသပတ်ဝန်းကျင်မှာလည်းပဲဘုရားပထုတွေရှိတယ်ဘယ်နေရာပဲရောက်မိမိစိတ်ထဲမှာဘုရားအာယုံကိုရောက်အောင်ဂုဏ်တော်တွေကိုနှလုံးသွင်းနိုင်မှဘုရားနုတ္တိဘာဝနာဖြစ်တယ်ဘုရားကိုအာယုံပြုပြီးတော့ရတဲ့ကုသိုလ်ဟာအမှန်တမ်းကြီးမားတဲ့ကုသိုလ်လို့ဒီလိုပြောရ
အခုတတ္ထာဒေဝမနုဿန္တံဆိုတာအလုံးကုန်တော်ကိုသိကြတဲ့အတိုင်းပဲနတ်တွေလူတွေရဲ့ဆရာဆိုတဲ့အဓိပ္ပာယ်ဘာကြောင့်ဆရာဖြစ်လဲမြတ်စွာဘုရားကဘာကြောင့်ဆရာလို့ခေါ်တယ်လဲလို့ဆိုတဲ့အခါမှာလူနတ်ပြည်မှာတတ္တဝါတွေရဲ့အကျိုးစီးပွားကိုဖြစ်ပေါ်လာအောင်ဆုံးမသွန်သင်ပြသနိုင်တဲ့ပုဂ္ဂိုလ်ဖြစ်လို့မြတ်စွာဘုရားတကယ်ကိုခေါင်းဆောင်ကြီးမားတဲ့ဆရာကြီးတခုသွန်သင်ပြသတဲ့ပုဂ္ဂိုလ်တူလို့ဒီလိုမှတ်သားကြရတယ်မြတ်စွာဘုရားကတတ္တဝါတွေရဲ့အကျိုးကိုဆောင်တဲ့အခါမှာ၃မျိုးရှိတယ်ပထမကတံပရာဒိဋ္ဌဓမ္မိကဋ္ဌဒိဋ္ဌဓမ္မိကဋ္ဌဆိုတာအခုလက်ရှိဘဝမှာဘယ်လိုနေရင်ကောင်းကျိုးချမ်းသာတွေရနိုင်တယ်လက်ရှိဘဝမှာကောင်းကျိုးချမ်းသာတွေရဖို့ဆိုတာကိုလေမြတ်စွာဘုရားကဆုံးမဩဝါဒပေးတယ်တတ္တဝါဆိုတာကအမျိုးမျိုးရှိတယ်ပေါ့တချို့ကဒီဘဝပဲကောင်းစားခြင်းတဲ့ပုဂ္ဂိုလ်ရှိတယ်တချို့ကနောင်ဘဝမှာကောင်းစားခြင်းတဲ့ပုဂ္ဂိုလ်ရှိတယ်တချို့ကတန်တရားဝဆင်းကလွတ်ချင်တဲ့ပုဂ္ဂိုလ်ရှိတယ်လူတိုင်းဟာတန်တရားဝကလွတ်ချင်တာကြီးမဟုတ်ဘူးအဲ့တော့ဒီဘဝကောင်းစားခြင်းနဲ့နောင်ဘဝကိုမတွေးဘူးဒီဘဝမှာကောင်းကျိုးချမ်းသာတွေရစေခြင်းနဲ့ဆိုရင်လေတကယ်ကောင်းကျိုးချမ်းသာရစေနိုင်တဲ့နိလန်းကိုမြတ်စွာဘုရားဟောပေးတာအဲ့ဒါကြောင့်မို့လို့ဘယ်ဘက်ကမှမလွတ်ရအောင်မြတ်စွာဘုရားဆုံးမဩဝါဒပေးတာစီးပွားရေးနဲ့ပတ်သက်ပြီးမြတ်စွာဘုရားဟောတာရှိတယ်လေတမ္ပရာတရား၄ပါးတဲ့ကိုယ်တဏ္ဍမှာဒါတွေပြည့်စုံရင်ဒီဘဝမှာကြီးပွားတယ်ဆိုတာအဲ့တော့လက်တွေ့လှုပ်ဆောင်ကြည့်ပေါ့နံပါတ်၁ကကိုဘာလုပ်တယ်လဲကိုလုပ်တဲ့အလုပ်ကိုကြိုးစားနော်ကိုလုပ်တဲ့လုပ်ငန်းကိုပြောတာမြတ်စွာဘုရားဘယ်လုပ်အဲ့တော့အလုပ်ဆိုတာဘယ်လုပ်ပဲဖြစ်ဖြစ်ကြီးပွားတိုးတက်နိုင်တဲ့အလုပ်တွေကြီးပဲအတိုင်းအတာတစ်ခုအရာကြီးပွားတိုးတက်တာပေါ့အဲ့ဒါလို့ကြီးပွားတိုးတက်မဲ့လုပ်ငန်းမှန်တယ်ဗျဘယ်လုပ်တဲ့ဥဋ္ဌာဏတံပရာတက်ကြွဖြတ်လက်လုပ်ရမယ်လို့ဒီလိုဆိုတာဥပမာစိုက်ပျိုးရေးလုပ်တယ်ဆိုရင်တက်ကြွလုပ်ရအဲ့တက်ကြွလုပ်တယ်ဆိုတာဘာနဲ့တက်ကြွလာတော့လို့မေးရင်နံပါတ်1လုပ်ငန်းကျွမ်းကျင်ရမယ်နံပါတ်2နည်းပညာနဲ့ပြည့်စုံရမယ်နံပါတ်3ကဇွဲကောင်းရမယ်ဒီလိုဆိုလို့အဲ့ဒါမြတ်စွာဘုရားကိုယ်တိုင်ကဥဋ္ဌာဏတံပရာဆိုတဲ့အထဲမှာဒက္ခဆိုတဲ့စကားလုံးကိုသုံးခဲ့တယ်လုပ်ငန်းကျွမ်းကျင်တယ်လို့ဘာသာပြန်ရတယ်ဥပါယဝိမန္တာဥပါယဆိုတာနည်းပဲဝိမန္တာဆိုတာပညာနည်းပညာအခုခေတ်ကပြန်ခဲ့တဲ့ technology ပေါ့အဲ့ဒီလိုနည်းပညာလည်းရှိရမယ်ဘာလို့မှန်ကန်တဲ့နည်းပညာနဲ့လုပ်နိုင်ရမယ်လို့ဒီလိုပြောအနလတလုပ်တယ်ဆိုတာဇွဲကောင်းဖို့လည်းလိုအပ်သေးတယ်နော်ကောင်းရုံးပြီးလို့ဝုန်းတိုင်းဆိုရင်အကျိုးရှိထွန်းနိုင်တာမဟုတ်ဘူးတချို့ကရေရှည်လုပ်ရတာရှိတယ်အဲ့ဒီရေရှည်လုပ်ငန်းမှာအကျိုးသက်ရောက်မှုပေါ်လာသည့်အထိဇွဲရှိရမယ်လို့အနလတဆိုတာစကားလုံးနဲ့ပြအဲ့တော့ကြိုးစားအထောက်မှုဆိုတာဘယ်လုပ်ငန်းမှလုပ်လို့ကိုလုပ်တဲ့လုပ်ငန်းဟာဒီperfectဖြစ်အောင်ကြိုးစားအထောက်တာအဲ့ဒါဩဋ္ဌာဏတံဟုတ်ပြီကြိုးစားအထောက်လို့ရလာပြီရလာတာတွေကိုဂိမ်းမဆိုင်ဘူးမထိန်သိမ်းဘူးဆိုလို့ရှိရင်လေရကြိုးနှမ်းမှာမဟုတ်ဘူးမြန်မာလူမျိုးတွေဟာအားနေတယ်ပစ္စည်းတော့ရှာကြပါရဲ့သို့တော့အလေအလွင့်ကိုထိန်သိမ်းနိုင်စွမ်းအမတမအားနေတယ်လို့ပြောရမယ်နော်အားနေတယ်လို့ပြောတိဏ္ဍာငါစငွေကြေးတနာကအစအလေအလွင့်ကိုထိမ့်သိမ်းဆောက်ရှောက်မှုဟာအမတမအားနာအိမ်တိုင်းတပင်းချက်စားတာပဲကြည့်အပူတွေအမတမများနိုင်တယ်စားနိုင်တာတဲ့ပူချက်တယ်တွန်ပစ်တယ်ဒီလိုတွေဖြစ်တယ်ပေါ့နော်အဲ့တော့အဲ့ဓာတွေဟာအလေအလွင့်မထိန်းတာလို့ခေါ်ငွေကြေးလဲသုံးစွဲစင်တာတဲ့ပို့သုံးရင်ဒါအလေအလွင့်လို့ခေါ်တာပဲအဲ့တော့အလေအလွင့်မရှိအောင်လုပ်ဖို့ဆိုတာအခုခေတ်မှာတောင်မှပဲလေစဉ်းစားကြည့်ပေါ့စဘာရိတ်သိမ်းရင်တောင်မှပဲအလေအလွင့်ကအများကြီးပဲဒါမို့ကောက်သိန်းကောက်တဲ့လူကတောင်ချမ်းသာနေသေးအလေအလွင့်ပေါ်တာပြောဘယ်ဟာပဲဖြစ်ဖြစ်အလေအလွင့်ကိုမထိန်းသိမ်းနိုင်ဘူးဆိုလို့ရှိရင်ဆုံးရှုံးနေတာမှုတွေကအများကြီးရှိတယ်အဲ့ဒီအလေအလွင့်တွေကိုထိန်းသိမ်းပြီးတဲ့နောက်မှာလည်းပဲဒီစောင့်ရှောက်မှုဆိုတာမပုတ်အောင်မတိုးအောင်မပျက်စီးအောင်ဆိုတာတွေကအင်တာမလိုအပ်နေတယ်ဒါတွေလည်းနည်းပညာအနေနဲ့အများကြီးလိုအပ်တာပေါ့ဗမာလူမျိုးတွေခဲနေဒီပေါ်ပြီးဆိုလို့ရှိရင်ကြည့်လူတွေကခဲနေဒီတပိဋ္ဌာမ100လောက်ဆိုရင်အများကြီးရတယ်ဆိုတာတပိဋ္ဌာမ100လောက်ပေးရတယ်1000လောက်ပေးရတဲ့အချိန်လည်းရှိတယ်ရသေးတယ်အဲ့မှာ100လောက်ပေးရတယ်ဆိုတဲ့အချိန်မှာဥဋ္ဌာဏတံပရာလေးနဲ့ဘာလုပ်မလဲလို့ဆိုရင်
ခရမ်းညင်သီးလေးတွေဈေးပေါ်ပေါ်ရတဲ့အချိန်မှာဝယ်ပြီးတော့ကြာရှည်ခံအောင်မိမိတို့ရဲ့ဤစနစ်တွေရှိကြတယ်ဘုန်းကြီးတို့ငယ်ငယ်တုန်းကစကိုင်းတောင်ရောကတီလာရှင်တွေခရမ်းညင်သီးငပိလောက်ထားတာကိုတွေ့ဘူးတယ်ဘယ်လိုလောက်တော့ဆိုရင်ခရမ်းညင်သီးအမဲ့တွေဈေးပေါ်ပေါ်ရတဲ့အခါမှာဝယ်ပြီးတဲ့အခါထက်ချမ်းအရေးတွေကိုညစ်အဖတ်တွေကိုဖယ်ထားပြီးတဲ့အခါစားသိပ်ပြီးတော့လှမ်းတယ်စားအတော်သိနဲ့ထည့်ပြီးတော့လှမ်းခရမ်းနဲ့လှမ်းလို့ဖမ်းလာပြီဆိုတဲ့အခါမှာစင်အိုးထဲမှာထည့်ပြီးတော့သိပ်ထားနှစ်ပေါက်အောင်အဲ့ဒီခရမ်းညင်သီးဟာစားလို့ရသွားတယ်အရေးတွေကြတော့လဲထို့တူပဲအစီတွေဖယ်ထားပြီးတော့အရေးလေးတွေကိုပလင်းနဲ့ထည့်ပြီးနေပူထဲမှာထားတယ်စားတယ်။ခရမ်းညင်သီးတဘာဝငံပြန်ရည်တစ်ခုဖြစ်သွားတယ်။အဲ့ဒါဟာနော်ပေါ်တဲ့အချိန်မှာအခုလိုလှုပ်ထားမယ်ဆိုလို့ရှိရင်ခရမ်းညင်သီးတပိတ်တာ1000ဖြစ်ပြီဆိုတဲ့အချိန်မှာခရမ်းညင်သီးဝယ်စရာမလိုတော့ဘူး။အများကြီးအသုံးဆွဲတာအများကြီးတဲ့တော့ခုခေတ်တော့ဝယ်ပြီးတော့အလွယ်တကူစားတဲ့ခေတ်ရောက်လာတဲ့အခါကျတော့အဲ့ဒီလိုဒုက္ခမခံကျင်ကြတော့ဘူးမအားလို့လားတော့မသိဘူးအဲ့ဒီလိုဒုက္ခဘယ်သူမှမခံတော့နော်အဲ့ဒီလိုလှုပ်ထားနိုင်မယ်ဆိုလို့ရှိရင်ငွေကြီးတက်တာသွားမယ်အပိုဖြုံးရမယ့်ငွေတွေအများကြီးတက်တာသွားမယ်နော်အများကြီးတက်တာသွားပြီးတော့စားတဲ့အခါမှာလည်းပဲခုနကဘာစိုးစေးတွေပါလို့ဘာပါလို့ညာပါလို့ဆိုတာတွေလည်းဒုက္ခမရှိတော့အင်တန်မှကိုယ့်အကိုလှုပ်ထားတာဆိုတော့စိတ်ချလက်ချခုခေတ်မှာပို့ပြီးတော့အဲ့လိုကိုယ့်အကိုလှုပ်စားတဲ့အနေအထားမျိုးတွေရောက်လာတယ်ပေါ့လှုပ်တဲ့လှုပ်ထိုက်တာလှုပ်တာဥဋ္ဌာဏတံပရာထိမ့်သိမ်းဆောက်ရှောက်တာအာရခတံအဲ့ဒီနီးမျိုးတွေကိုဘယ်သူကပေးတာတော့ဆိုတော့မြတ်စွာဘုရားပေးတာပဲအဲ့ဒါကိုလည်းမြတ်စွာဘုရားကဥဋ္ဌာဏတံပရာကြိုးစားရမယ်အာရခတံပရာအလေးလွင့်နဲ့အောင်ထိမ့်သိမ်းဆောက်ရှောက်နိုင်ရမယ်တမစီဝိတာဘတ်ဂျက်ပေါ့ဝင်ငွေနဲ့ထွက်ငွေမြတ်တအောင်သုံးစွဲထားရမယ်ဝင်ငွေကနည်းနည်းသုံးတာကများနေလို့ရှိရင်လူငွေတွေပြမှာပေါ့အဲ့ဒီလိုမဖြစ်ရအောင်မြတ်တသုံးစွဲတတ်ရမယ်ကလျာဏမိတ်တတာစီးပွားရေးနဲ့ပတ်သက်ပြီးအကြံကောင်းဉာဏ်ကောင်းအထောက်အကူပေးမဲ့မိတ်ကောင်းဆွေကောင်းကိုချင်းတရားနဲ့ပတ်သက်ပြီးတော့အကြံကောင်းဉာဏ်ကောင်းပုဂ္ဂိုလ်ကောင်းတွေနဲ့ပေါင်းသင်းဆက်ဆံရမယ်ဆိုရင်ဒီဘဝမှာအဲ့ဒီပုဂ္ဂိုလ်ကြီးပွားတယ်လို့မြတ်စွာဘုရားဟောတာဒါဒိဋ္ဌဓမ္မိကနဲ့မြတ်စွာဘုရားရဲ့ဆုံးမသွန်သင်ချက်ပဲပေါ့ဘုရားဘာသာဝင်သူတော်စင်တွေမြတ်စွာဘုရားရဲ့အဆုံးအမကိုသိပြီးလိုက်နာကျင့်သုံးကြမယ်ဆိုလို့ရှိရင်တော့အင်တန်မှဒီလူချမ်းသာကြီးမဖြစ်တော့ဆင်းရဲဒုက္ခမရောက်ဘူးကြွေးကင်းမယ်ချမ်းသာမယ်အေးလူနေနိုင်မယ်ဒီလိုဖြစ်လာပါနော်ဒါဒိဋ္ဌဓမ္မိကထမြတ်စွာဘုရားကိုယ်တိုင်ကလူဘဝရောက်လာရင်စီးပွားရှာရမယ်တဲ့စီးပွားရေးမျက်စိရှိရမယ်စီးပွားရေးမျက်စိရှိတယ်လို့ပဲကုသိုလ်ဒီကိုချင်းတရားနဲ့ပတ်သက်တဲ့မျက်စိလည်းရှိရမယ်ဓမ္မဒွိစက္ခုမျက်စိနှလုံးရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်မျက်စိနှလုံးရှိမှလူဘဝဟာထူခြားတဲ့ပုဂ္ဂိုလ်လို့သတ်မှတ်တယ်ပေါ့အဲ့ဒါကြောင့်ဘဝတစ်ခုရလို့ပြီဆိုလို့ရှိရင်စီးပွားရှာတတ်တဲ့မျက်စိရဲ့ကိုချင်းတရားထိမ့်သိမ်းဆောက်ရှောက်နိုင်တဲ့မျက်စိရဲ့ဒီမျက်စိအမြင်နှမျိုးကိုရအောင်ကြိုးစားအထောက်အောင်အခြေခံအားဖြင့်ဒါဟာဒိဋ္ဌဓမ္မိကနဲ့မြတ်စွာဘုရားဆုံးမသွန်သင်ချက်ပဲဒီတိုင်းလိုက်နာလို့အကျိုးရှိသွားတဲ့ပုဂ္ဂိုလ်တွေလည်းမြောက်များစွာရှိတယ်ပေါ့တံပရာယိကထာနောင်ဘဝကိုကောင်းစားခြင်းနဲ့ဒီဘဝတော့တပည့်တော်တို့သိရပြီသာဝတိအစဉ်ပြေတဲ့နောင်ဘဝကိုစိတ်ချရအောင်ဘာတွေလုပ်ရမလဲဆိုပြောတယ်မြတ်စွာဘုရားကနောင်ဘဝစိတ်ချခြင်းလို့ရှိရင်တတ္ထာတိလတုဒ္ဒစာကပညာပေါ့တရာတိလစာကပညာတခါတလေ၄မျိုးပဲဟောတယ်ခါလေ၅မျိုးဟောတယ်အဲ့တော့တတ္ထာတိလတုဒ္ဒစာကပညာလို့ဆိုတဲ့ဒီအရေးချင်းတွေကိုယ်တဏ္ဍာမှာရှိအောင်ယုံကြည်ချက်ရှိရမယ်မြတ်စွာဘုရားရဲ့အဆုံးအမကိုယုံကြည်တယ်ဆိုတာလက်ခံတယ်လိုက်နာမယ်အဲ့ဒီတရားရှိလာလို့ရှိရင်ဘာဖြစ်လဲကိုချင်းတရားကိုထိန်းသိမ်းဆောက်ရှောက်တယ်အနည်းဆုံး၅ပါးသီလလုံးအောင်ထိန်းသိမ်းဆောက်ရှောက်မယ်တိလတုဒ္ဒမြတ်စွာဘုရားဟောတဲ့တရားဓမ္မတွေစီးပူအထုတ်မယ်လောကမှာအကျိုးရှိရာအကျိုးရှိကြောင်းစာပေတွေဖတ်မယ်သင်ယူမယ်မှတ်သားမယ်လောကမှာရှိတဲ့နည်းပညာတွေကိုသင်ယူမယ်မှတ်သားမယ်ဒီပညာရက်တွေကလည်းကိုယ့်ဘဝမှာအကျိုးရှိကြောင်းနေတယ်နောက်တဲ့အခါကျတော့ပညာစာကရလာတဲ့ပစ္စည်းဥစ္စာကိုအများနဲ့ခွဲဝေပြီးတော့သုံးနိုင်တဲ့စွန့်ကြဲတဲ့ပေးကမ်းတဲ့စာက
ဟောနောက်ဆုံးတစ်ခုကြတော့ပညာဒါကတော့အရေးကြီးဆုံးပဲပေါ့ပညာဆိုတာစိတ်ဖို့အထောက်ပါစိတ်ဖို့အထောက်တာဘယ်နည်းနဲ့စိတ်ဖို့အထောက်တယ်လဲလို့မေးမယ်ဆိုလို့ရှိရင်ကိုယ်တိုင်အခုလိုတရားနာတာလဲပညာရအောင်လုပ်တာပဲစာပေဖတ်ရှုတာလဲပညာရအောင်အထောက်တယ်နောက်ဆုံးမှမသိတာတွေကိုမေးတယ်မရှင်းတာတွေကိုမေးတယ်ဆိုလို့ရှိရင်လေဒါလည်းပဲပညာပဲပညာပါရမီဆိုတာကိုယ်တိုင်သင်ယူခြင်းလို့ဆိုလိုတယ်ကိုယ်တိုင်သင်ယူတဲ့ပုဂ္ဂိုလ်ဟာအခုမှမသိတာအခုချက်ချင်းတတ်သွားတယ်ပေါ့ဒီလိုဆိုလိုတာဆူတောင်းနေရမယ့်အရာမဟုတ်ဘူးကိုယ်တိုင်သင်ကိုယ်တိုင်တတ်သွားမယ်ပေါ့အေးအဲ့ဒါလို့တရသီလသုဒ္ဓဆာကပညာလို့ဆိုတယ်ဒီရည်ချင်းနေနဲ့ကိုယ့်ကိုပြည့်စုံအောင်လုပ်ထားပြီးဆိုရင်မြတ်စွာဘုရားကဒီရည်ချင်းနေရဘယ်တော့မှအောက်ကိုမချဘူးတဲ့ထောပတ်အိုးကြီးကိုရေထဲမြုပ်ပြီးတော့ခွဲလိုက်တဲ့အခါမှာအိုးခွဲတွေကသာအောက်ရောက်ချင်ရောက်သွားမယ်ထောပတ်တွေကတော့အပေါ်တက်လာမှာပဲတရားနဲ့ထုံမွမ်းထားတဲ့စိတ်တွေသီလနဲ့ထုံမွမ်းထားတဲ့စိတ်တွေသုတစာကပညာတို့နဲ့ထုံမွမ်းထားတဲ့စိတ်တွေဟာဘယ်တော့မှအောက်ကိုဆွဲချမှာမဟုတ်ဘူးတဲ့အမြဲတမ်းအပေါ်တက်လာမှာဒီလိုဟောတာဟာတံပရာယိကထလို့ခေါ်တယ်နောက်ဘဝကောင်းကျိုးချမ်းသာအတွက်စိတ်ချရအောင်ဟောတဲ့တရားပဲပေါ့ဒီလိုဆုံးမသွန်သင်ပေးတာသွန်သင်ပြတာဆုံးမဩဝါဒပေးတာဒါကြောင့်မလို့မြတ်စွာဘုရားကိုတတ်တာဆုံးမတတ်သူမကနဲ့လမ်းကြောင်းပေါ်တင်ပေးတာပဲဆုံးမတယ်ဆိုတာအဲ့ဒါလို့တင်ပေးတာဟောနောက်တစ်ခုကြတော့ဘာလို့ဆိုရင်ပရမတ္ထဒီဘဝကောင်းစားတာတို့နောက်ဘဝကောင်းစားတာတို့တဲ့ဒီဘဝနောက်ဆုံးဖြစ်ပြီးတော့နိဗ္ဗာန်ချမ်းသာကိုရချင်ပါတယ်ဆိုရင်လေခုနပြောတဲ့ဤစနစ်တွေကမြတ်စွာဘုရားဟောပေးထားတာပဲလေဘုရားတော်တိကိုအခြေခံပြီးဝိပဿနာကျင့်တယ်တခြားနည်းတွေအခြေခံပြီးတော့ဝိပဿနာကိုသွားတယ်ဝိပဿနာကိုတိုက်ရိုက်ကျင့်တယ်ဆိုတဲ့ဒီအကျင့်တွေတိုင်းကျင့်ခြင်းအားဖြင့်ဟောနိဗ္ဗာန်ချမ်းသာဆိုတာလည်းမျက်မှောက်ပြုနိုင်တယ်ဒီလိုဆိုတာပေါ့နော်အဲ့တော့မြတ်စွာဘုရားသည်တရားဝါတွေကိုဒီဘဝနဲ့အကျိုးရှိအောင်တုံသင်ပြတာဆုံးပါတယ်နောက်ဘဝတွေအကျိုးရှိဖို့ဆိုတာလည်းတုံသင်ပြတာဆုံးပါတယ်တန်တရားကလွတ်ဖို့ဆိုတာကိုလည်းတုံသင်ပြတာဆုံးပါတယ်လုံးဝပြည့်စုံတယ်ပေါ့တမ္ပန်ပုဂ္ဂိုလ်တို့ကဒီဘဝကောင်းကျိုးချမ်းသာရအောင်လမ်းညွှန်ကောင်းလမ်းညွှန်နိုင်တော့လဲနောက်ဘဝလမ်းညွှန်နိုင်တဲ့ပုဂ္ဂိုလ်ဟာမရှိဘူးတကယ်ကတော့နောက်ဘဝကိုလမ်းညွှန်နိုင်တဲ့ဘာသာဆိုတာတောင်မရှိဘူးဒီဘဝစီးပွားဖြစ်အောင်လမ်းညွှန်တာတွေတော့ရှိကောင်းရှိမယ်ပေါ့နောက်ဘဝကိုတေချာစိတ်ချရတဲ့လမ်းညွှန်ချက်ဟာဘုရားရဲ့အဆုံးအမမှာပဲရှိတယ်တန်တရားဝကလွတ်ဖို့ဆိုတာအခြားကအိမ်မက်ထဲတောင်တွေးနိုင်တာမှမဟုတ်တာအဲ့ဒါလောက်ထိအောင်မြတ်စွာဘုရားဟာတရားတွေရဲ့အကျိုးကိုလိုလားပြီးတော့ဆုံးမသွန်သင်တတ်လို့တတ္ထဒေဝမနုဿန္တာလူတွေကိုသာဆုံးမသလားဆိုမဟုတ်ဘူးနတ်တွေကိုပါဆုံးမပေးတယ်တကယ်ကိုလူနတ်ပြမှာတရားအားလုံးတို့ရဲ့ဆရာဖြစ်တယ်လို့ဒီလိုအဓိပ္ပာယ်ရတယ်ပေါ့ဒီလိုဆုံးမမှုတွေကြောင့်မြတ်စွာဘုရားဟာတကယ်ထိုက်တန်တဲ့ဆရာကြီးပဲဟောနောက်အဓိပ္ပာယ်တစ်ခုကဘယ်လိုပြောလို့ဆိုတတ္ထဆိုတာဟာရှင်းတော့ကဒီကုံရောင်းကုံဝဲတနေ့တစ်ကြီးကိုသွားတဲ့အခါမှာကုံတယ်ခေါင်းဆောင်ဆိုတာတိတ်အရေးကြီးတယ်လှဲပေါင်း900နဲ့သွားကြတယ်ဆိုတဲ့ဇာလန်းတွေကိုသိလိုက်အဲ့ဒီလှဲပေါင်း900နဲ့သွားတာလမ်းပြပုဂ္ဂိုလ်ခေါင်းဆောင်ပုဂ္ဂိုလ်မပါလို့ရှိရင်အန္တရာယ်အလွန်ကြီးတယ်ကန္တာရာကြီးတွေကအမြဲတမ်းကြီးမားတယ်အဲ့ဒီကန္တာရာခရီးတွေကိုဖြတ်တန်းပြီးတော့ဟိုဘက်ကိုရောက်အောင်သွားမှအကျိုးအမြတ်များများရတာဖြစ်တယ်လမ်းမှာအန္တရာယ်တွေကအလွန်များတယ်ကန္တာရဆိုတဲ့စကားလုံးကဘာကိုဆိုလိုတာတော့ဆိုကန္တာရရဲ့အဓိပ္ပာယ်ကအသွားအလာပြတ်နေတဲ့အန္တရာယ်ထူပြောတဲ့အယတ္တိတာကိုကန္တာရလို့ခေါ်တယ်အဲ့ဒီနေရာမှာရေမရှိတဲ့သွားရတဲ့နေရာရေရှားပါတဲ့တဲကန္တာရကြီးတွေကိုသွားတာလည်းပဲကန္တာရလို့ခေါ်တယ်တားရဲ့တိရစ္ဆာန်တွေထူပြောတဲ့နေရာဖြတ်တန်းသွားရင်လည်းအန္တရာယ်တွေအလွန်များလို့အဲ့ဒါကိုလည်းကန္တာရလို့ခေါ်တယ်နောက်တစ်ခါတခိုးဓမြတွေတောင်းကျမ်းလို့တဘုံတွေအုပ်ဆိုးနေတဲ့နေရာကြီးကဖြတ်တန်းသွားလို့ရှိရင်လည်းအန္တရာယ်တွေများလို့အဲ့ဒါကိုကန္တာရလို့ခေါ်တယ်ပေါ့အဲ့ဒါလိုကန္တာရခရီးကြီးကိုသွားတဲ့အခါမှာလမ်းကြောင်းပြတဲ့ပုဂ္ဂိုလ်ခေါင်းဆောင်ကောင်းမရှိဘူးဆိုရင်လိုရာခရီးကိုဘယ်တော့မှမရောက်နိုင်ဘူးတဲ့အဲ့ဒီဥပမာအတိုင်းပဲမြတ်စွာဘုရားဟာလမ်းပြတဲ့အထဲမှာတော့လမ်းပြခေါင်းဆောင်ကောင်းပဲကုံတယ်ခေါင်းဆောင်ကြီးလို့ဆိုတဲ့အဓိပ္ပာယ်နဲ့လေမြတ်စွာဘုရားကိုတတ်ထားလို့ဒီလိုချီးမွမ်းအဲ့တော့တန်တရားဆိုတာဟာကန္တာရခရီးကြီးတစ်ခုကိုသွားကြဘုန်းကြီးတို့တွေဒီကနေ့ကန္တာရခရီးကြီးကိုဖြတ်တန်းနေတာတန်တရားဘဝခရီးကိုဖြတ်တန်းနေဆိုတာကန္တာရခရီးကိုဖြတ်တန်းတာပဲတကယ်ပဂတိခရီးကြီးမှာရ
ရေမရှိတဲ့ပြဿနာတာရဲ့တိရစ္ဆာန်တွေရဲ့အန္တရာယ်ပြဿနာနော်ဘေးရအန္တရာယ်တွေအမျိုးမျိုးတခိုးတပုံတွေရဲ့အန္တရာယ်တွေအဲ့ဒီလိုတွေနဲ့ခီးကြီးကိုသွားရတယ်လို့ပဲဘဝဆိုတဲ့ခီးကြီးဟာလည်းပဲအန္တရာယ်တွေအမတန်မှထူပြောတယ်ဘာတွေအန္တရာယ်တွေရှိတာတော့ဆိုဘုန်းကြီးတို့ဒီကနေ့ဖြတ်နေရတာဘယ်ကိုဖြတ်နေလဲဆိုအိုခြင်းဆိုတဲ့ကန္တာရာကြီးကိုဖြတ်နာခြင်းဆိုတဲ့ကန္တာရာကိုလည်းဖြတ်ရတယ်နောက်ဆုံးဆိုတာသေခြင်းဆိုတဲ့ကန္တာရာကြီးကိုဖြတ်ကြအဲ့ဒီလိုဖြတ်တန်းသွားရမှာအန္တရာယ်တွေအလွန်များတယ်ပေါ့အိုခြင်းဆိုတဲ့ဘေးနဲ့လည်းရင်ဆိုင်ရမယ်နာခြင်းဆိုတဲ့ဘေးနဲ့လည်းရင်ဆိုင်ရမယ်သေခြင်းဆိုတဲ့ဘေးတွေနဲ့လည်းရင်ဆိုင်ရမယ်အဲ့ဒီလိုဘဝခရီးကြီးဟာဘယ်တော့မှမဆုံးနိုင်တဲ့ဘဝခရီးကြီးကိုရှောက်လန်းနေကြတော့ဒီကန္တာရာခရီးကြီးကထွက်ပေါက်မရနိုင်ကြဘူးအဲ့ဒီမရနိုင်တာကိုမြတ်စွာဘုရားကကန္တာရာခရီးကြီးကဘယ်လိုထွက်ရမလဲဆိုတာကိုလမ်းညွှန်မှုပြုတာပဲဘဝခရီးကြီးကထွက်တဲ့ဤစနစ်တွေပေးတယ်ဆိုတာဘာနဲ့ပေးတာတော့ဆိုကြည့်လေဓမ္မစကြာတရားတော်မှာဆိုရင်တန်တရားဝတ်ကလွတ်ချင်လို့ရှိရင်ဒီလမ်းနှစ်တွေကမသွားနဲ့ဘာလဲကောင်းကုန်ချမ်းသာကိုခံစားပြီးတော့မိမိလျော်ရောနေတဲ့လမ်းကမသွားနဲ့သွားရင်အိုခြင်းနာခြင်းသေခြင်းဆိုတဲ့ကန္တာရာခရီးကထွက်ပေါက်မရှိဘူးထွက်ချင်လို့ဆိုပြီးတော့မမှန်ကန်တဲ့ဒီလမ်းနေတဲ့ကိုယ့်ကိုညှဉ်းပန်းပြီးတော့ကျင့်တဲ့အတ္တကိလမထာနုယောဂလမ်းကြောင်းကလည်းမသွားနဲ့သွားရင်ဘာအကျိုးမှရှိမှာမဟုတ်ဘူးအပန်းယုံတက်တက်ပဲဖြစ်မယ်ဒီလိုဆိုတာပေါ့နော်တချို့အလုပ်တွေကလောက်တော့လောက်ရတယ်ပင်ပန်းပန်းအကျိုးရှိလားဆိုမရှိဘူးဒါမျိုးတွေရှိတယ်လေအကျိုးကကိုမျောတယ်လို့ရမလားဥပမာပဲသူတို့ပြောကြတဲ့စကားတစ်ခုလို့ပေါ့ဒီကြောက်တုံးကြီးတစ်ခုကိုလူ100လောက်ဝိုင်းတွန်းတယ်တလက်မမရွေဘူးဆိုရင်ဒါအလုပ်လို့သတ်မှတ်တာမှမဟုတ်တော့အဲ့ဒီလိုအကျိုးမရှိတဲ့အလုပ်တစ်ခုကိုဝိုင်းလုံးနေကြတာဆိုရင်လေအကျိုးရမှာမဟုတ်ဘူးပေါ့အကျိုးရမှာမဟုတ်ဘူးဒါကြောင့်မို့ဒီလမ်းနှစ်လမ်းဟာအဲ့ဒီတိုင်းပဲဖြစ်တယ်ဒီလမ်းနှစ်လမ်းကိုရှောင်ရှားပြီးတော့မှန်ကန်တဲ့လမ်းကြောင်းကသွားလို့ဆိုတာမျက်စိမှမတိပလားဆိုတဲ့လမ်းကြောင်းကိုမြတ်စွာဘုရားချမှတ်ပြီးတော့ပြီးတယ်အဲ့ဒါနိဗ္ဗာန်သွားတဲ့လမ်းကြောင်းကိုချမှတ်ပေးခြင်းဒါဖြင့်နိဗ္ဗာန်သွားဖို့လမ်းဟာဘယ်မှာရှိတာတုံးလို့မေးလို့ရှိရင်ကိုယ်တဏ္ဍာမှာပဲရှိတယ်ဒီလမ်းကြောင်းကရှင်းရှင်းလေးပဲအမှန်သိအောင်ကြိုးစားတမ္မာဒိဋ္ဌိ right understanding အမှန်မြင်ရမယ်အမှန်သိရမယ်ဒါဘာကိုအမှန်သိရမလဲဆိုလောကမှာအမှန်သိတယ်လို့ဆိုတာပြဿနာကိုပြဿနာလို့သိခြင်းပြဿနာရဲ့အကြောင်းတရားကိုသိခြင်းပြဿနာရဲ့အဖြေကိုသိခြင်းနဲ့ဖြေတဲ့နိဒန်းကိုသိခြင်းဒီလေးမျိုးပဲအဲ့ဒါကိုသစ္စာလေးပါးလို့ခေါ်တာဒုက္ခလို့သိတယ်ဒုက္ခရဲ့အကြောင်းတရားကိုသိတယ်ဒုက္ခဘယ်မှာချုပ်ငြိမ်းတယ်ဆိုတာသိတယ်ချုပ်ငြိမ်းဖို့လမ်းကြောင်းကိုသိတယ်ဆိုအဲ့ဒီအမှန်သိမှုကိုရအောင်ကြိုးစားအထောက်ခြင်းတမ္မာဒိဋ္ဌိပဲအဲ့ဒီလိုအမှန်သိဖို့အတွက်ဘာလို့လဲဆိုရင်မှန်ကန်စွာတွေးတောဆင်ခြင်မှုအလိုအပ်တယ်ဒါကြောင့်မို့တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပအမှန်တွေးနိုင်ရမယ်အမှန်စဉ်းစားပြီးတဲ့အခါကျတော့လူတွေကစဉ်းစားပြီးမှစကားပြောတာဖြစ်တော့ကြောင့်တမ္မာသင်္ကပ္ပပြီးတဲ့အခါမှာတမ္မာဝါစာတဲ့မှန်ကန်တဲ့စကားကိုပြောတယ်ဆိုတာလိမ်မပြောဘူးမှန်ကိုပြောတယ်ဂုံးမတိုက်ဘူးညီညွတ်အောင်သာပြောတယ်ချမ်းတမ်းတဲ့စကားတွေကိုမပြောဘူးယဉ်ကျေးလိမ်မာစွာပြောတယ်အကျိုးမရှိတဲ့စကားတွေကိုမပြောဘူးကောင်းကျိုးချမ်းသာရစေနိုင်တဲ့တရားနဲ့ပတ်သက်တဲ့စကားမျိုးကိုပဲပြောတယ်ဆိုတော့ဒါမှန်ကန်စွာပြောဆိုမှုလို့ခေါ်တယ်တမ္မာဝါစာမှန်ကန်စွာပြောဆိုပြီးလူတွေကပြောပြီးအလုပ်လုပ်တာဖြစ်တော့ကြောင့်တမ္မာကမ္မတာမှန်ကန်တဲ့အလုပ်မှန်ကန်တဲ့လုပ်ရဆိုဒီမှာသူများအသက်ကိုမတတ်ဘူးရှောင်ရမယ်သူများဥစ္စာကိုမယူဘူးရှောင်ရမယ်သူတစ်ပါးသားမယားကိုမပြစ်မှားဘူးရှောင်ရမယ်ဟုတ်လားမှန်ကန်တဲ့လုပ်ရကြည့်တခုပဲအဲ့ဒီရှောင်ကျင်ခြင်းဒီပင်လည်းအလုပ်ပဲဒီမှာနော်ရှောင်ကျင်တာဟာအလုပ်တစ်ခုပဲအဲ့ဒီလိုမှန်ကန်စွာပြောဆိုခြင်းမှန်ကန်စွာပြုလုပ်ခြင်းဆိုတဲ့ကိုယ်ချင်းတရားတွေနဲ့အသက်မွေးတာကြတော့တမ္မာအာစီဝါလို့ခေါ်ဟောမြတ်စွာဘုရားကတမ္မာဝါစာတမ္မာကမ္မန္တတမ္မာအာစီဝါဆိုရင်မဂ္ဂင်၈ပါးတဲကဒီတီလပေါ်မှာအခြေခံပြီးတော့ကြိုးစားတဲ့တမ္မာဝါယမဘာတွေကြိုးစားရမှာလို့ဆိုရင်မိမိစိတ်ထဲမှာမကောင်းတဲ့စိတ်ယုံပါတွေမဖြစ်အောင်စုပ်ပိတ်ထားဒါနံပါတ်1ကြိုးစားခြင်းမနိုင်လို့ပေါက်ထွက်လာပြီဆိုရင်ဖယ်ရှားပြစ်ဒီလိုဆိုလိုတာစိတ်မဆိုးအောင်တတိထားဆိုးလာပြီးရင်လည်းဖယ်ရှားဒါတမ္မာဝါယမလို့ခေါ်တယ်လောဘမဖြစ်သေးမဖြစ်အောင်တတိထားမယ်
မတော်တဆတတိလက်လွတ်ဖြစ်သွားလို့ရှိရင်လည်းမြန်မြန်ဖယ်ရှားပြဖို့ကြိုးစားမယ်ကိုယ်တဏ္ဍာမှာမဖြစ်ဘူးသေးတဲ့ကုသိုလ်တွေဖြစ်လာအောင်လုပ်တယ်ဖြစ်လာပြီးလို့ရှိရင်လည်းတိုးပွားလာအောင်လုပ်တယ်ဆိုပါစို့ဒီနေ့တစ်ခါမှမေတ္တာမပို့ဘူးဆိုလို့ရှိရင်မေတ္တာစပြီးတော့ပို့တယ်ဒါဖြစ်အောင်ကြိုးစားအဲ့ဒီဒီနေ့တစ်ခါကနေပြီးတော့နှစ်ခါဖြစ်အောင်လုပ်မယ်သုံးခါဖြစ်အောင်လုပ်မယ်ဆယ်ခါဖြစ်အောင်လုပ်မယ်အခါတရာဖြစ်အောင်လုပ်လာမယ်တိုးပွားအောင်လုပ်တယ်ဒီလိုဆိုလိုတာနော်ကုသိုလ်ကောင်းမှုတွေဟာတိုးပြီးတော့လှုပ်လာတာအဲ့ဒါလို့အကုသိုလ်နဲ့ပတ်သက်ပြီးတော့စုပ်ပိတ်ခြင်းဖယ်ရှားခြင်းကုသိုလ်နဲ့ပတ်သက်ပြီးတော့မဖြစ်သေးရင်ဖြစ်အောင်လုပ်ခြင်းနဲ့ဖြစ်လာလို့ရှိရင်တိုးပွားလာအောင်ကြိုးစားခြင်းဆိုတဲ့ဒီကြိုးပမ်းမှု၄ရပ်ကိုတမ္မာဝါယာမလို့ခေါ်တယ်အဲ့ဒါဟာလည်းပဲအာယုစိုက်ပြီးတော့ကြိုးပမ်းရမယ်ဒီလိုကြိုးပမ်းပြီးဆိုလို့ရှိရင်အမှန်တရားပေါ်မှာတတိထားပြီးတော့ကြိုးစားရမှာဖြစ်တော့ကြောင့်တမ္မာတတိမရရင်မလုပ်ဖြစ်ဘူးလေသူကဒါကြောင့်တတိရှိရမယ်အဲ့ဒါလို့ကြိုးစားတဲ့အခါမှာစိတ်တည်ငြိမ်မှုဆိုတာအရေးပါတယ်တမ္မာသမာဓိမဂ်ခင်၈ပါးဆိုတာအဲ့ဒါမဂ်ခင်၈ပါးနဲ့အလုံးလုံးကဒီလိုဆိုလိုတာပေါ့ကဲဒါဖြင့်ဒီထွက်လေဝင်လေလေးကိုမှတ်ပြီးတော့ကမ္မထာနှလုံးသွင်းတယ်ဆိုပါစို့ဘာနဲ့နှလုံးသွင်းနေတာလဲလို့စဉ်းစားကြည့်လိုက်ထွက်လေဝင်လေလေးနှလုံးသွင်းတော့မယ်ဆိုတဲ့အခါမှာရှေးဥစွာဘာလို့ကိုချင်းသီလစောင့်တည်လိုက်တယ်သမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဆိုတဲ့ဒီ၅ခု၃ခုကိစ္စပြီးသွားသီလရဲ့အင်အားတွေကိုယူလိုက်တဲ့အခါမှာစိတ်ဟာပို့ပြီးတော့အားတက်လာသီလကိုအာရုံပြုလိုက်တဲ့အခါမဟုတ်တာမလုပ်သည့်အတွက်ကြောင့်စိတ်အားတွေပိုတက်လာအဲ့ဒီအချိန်မှာထွက်လေဝင်လေလေးပေါ်မှာတတိထားတာကတမ္မာတတိအဲ့ဒီလိုတတိထားဖို့ကြိုးစားနေတာကတမ္မာဝါယာမထွက်လေဝင်လေလေးပေါ်မှာစိတ်ကလေးတည်ငြိမ်သွားတာတမ္မာသမာဓိအဲ့ဒီထွက်လေဝင်လေလေးရဲ့သဘာဝကိုစဉ်းစားတာကတမ္မာသင်္ကပ္ပအမှန်သိလိုက်တာကတမ္မာဒိဋ္ဌိလို့ဆိုတယ်ဒါနဲ့အလုံးလုံးတာပဲလေအဲ့ဒီလိုအလုံးလုံးတာကိုနိဗ္ဗာန်သွားနေတယ်လို့ဒီလိုဆိုတာတခြားနည်းနဲ့သွားတာမဟုတ်ဘူးမိမိအလုံးလုံးနေခြင်းတည်ပြင်နေဒီသဘာဝတရားတွေမိမိတဏ္ဍာမှာဖြစ်အောင်လုပ်နေခြင်းတည်ပြင်နေနိဗ္ဗာန်သွားနေခြင်းပဲဖြစ်တယ်ဒါကြောင့်မို့လို့ဒီတမ္မာဒိဋ္ဌိစတဲ့ဒီရှိခုကိုမက္ခလို့ခေါ်တယ်မက္ခဆိုတာလမ်းပဲဒီလမ်းကဘယ်သွားတဲ့လမ်းလဲဆိုနိဗ္ဗာန်ကိုပို့တဲ့လမ်းနိဗ္ဗာန်ကိုဥတီဖောက်ထားတဲ့လမ်းပေါ့ဒီလမ်းကြောင်းတိုင်းသွားရင်နိဗ္ဗာန်ကိုရောက်တယ်ဒါဖြင့်ဒီမက္ခဆိုတာဘယ်လိုလုပ်ပြီးတော့သူကနိဗ္ဗာန်ကိုတွေ့မလဲလို့ဆိုတော့ဒီတရားတွေကပဲနိဗ္ဗာန်ကိုရှာပေးတာဒါကြောင့်မို့မက္ကတိနိဗ္ဗာန်ခဝေတတိတိမေခောနိဗ္ဗာန်ကိုရှာပေးတာလို့ဒီတမ္မာဒိဋ္ဌိစသည်ကပဲနိဗ္ဗာန်ကိုတွေ့အောင်ရှာပေးတာဘယ်လိုလုပ်ပြီးတော့နိဗ္ဗာန်ကိုတွေ့သွားတာတုံးလို့မေးလို့ရှိရင်ကိရိတေမာရင်တော်နိဗ္ဗာန်ကိစ္စတိတိမေခောတဲ့မဆိုတာကိလေသာတွေကိုဖြည့်ဆည်းခြင်းခဆိုတာနိဗ္ဗာန်နဲ့ရောက်အောင်ပို့ပေးခြင်းဆိုအဲ့ဒီနှစ်ခုပဲတစ်ဖက်ကရှင်းလိုက်တယ်ရှင်းထုတ်လိုက်တယ်ရှင်းထုတ်လိုက်ပြီးတော့တစ်ဖက်ကငြင်းညမ်းတဲ့စိတ်ကိုပို့ပေးလိုက်တယ်အဲ့ဒီနည်းနဲ့အလုံးတစ်ခုကိုလှုပ်လိုက်တော့ဒီလှုပ်တော့ဆိုရင်ဒီမဂ္ဂင်၈ပါးပဲလှုပ်တာပဲဖြစ်တယ်ပေါ့ဗုဒ္ဓရဲ့ဂုဏ်ကိုအခြေခံပြီးတော့အခုလိုမဂ္ဂင်၈ပါးကျင့်စဉ်ကိုကျင့်မယ်ဆိုလို့ရှိရင်နိဗ္ဗာန်ဆိုတဲ့ဒီတဏှာဝဆင်းရဲကလွတ်မြောက်ရာအိုခြင်းဆင်းရဲနာခြင်းဆင်းရဲသိခြင်းဆင်းရဲဆိုတဲ့ဘဝကန္တာရခရီးခဲကြီးကလွတ်မြောက်ရာဒါကိုလည်းပဲမြတ်စွာဘုရားကတုံတင်ပြတာဆုံးမတော်မူတာဖြစ်တယ်ပေါ့ဒါကြောင့်မို့ဘုရားမြတ်စွာရဲ့အဆုံးအမတွေဟာအင်တာမှပြည့်စုံတယ်တခြားဘယ်ဘာသာမှဒီလောက်ပြည့်စုံတာမရှိဘူးဒီဘဝချမ်းသာခြင်းလည်းပဲချမ်းသာတဲ့နိလန်းတွေပေးတယ်နောက်ဘဝချမ်းသာခြင်းလည်းဆိုရင်လည်းချမ်းသာတဲ့နိလန်းတွေပေးတယ်နောက်ဆုံးတဏှာဝကလွတ်ဖို့ဆိုလည်းပဲလမ်းကြောင်းကြီးတစ်ခုလုံးကိုပေးထားတယ်တခြားဘာသာမှာဒီလမ်းကြောင်းမျိုးတစ်ခုမှကိုမရှိနိုင်ဘူးလေဒါကြောင့်မို့တို့တွေဟာတတ္ထာတွေဝမနုဿာနာတကယ်ကိုလူတွေရောနတ်တွေရောတရားတွေအားလုံးမိမိတို့ဆန္ဒအားလျော်စွာကောင်းရာဒုက္ခတိကောင်းရာအနေအထားတစ်ခုကိုရရှိခြင်းနဲ့ဆိုရင်မြတ်စွာဘုရားဟာပြည့်ပြည့်စုံအောင်ဆုံးမသွန်သင်ပေးထားတာဖြစ်လို့မြတ်စွာဘုရားသခင်ကိုရောမြတ်တည်တာလင်တတ္ထာတွေဝမနုဿာနာတကယ်နတ်တွေလူတွေအားလုံးရဲ့ဆရာဖြစ်ပါပြီတဲ့ဆိုတဲ့ဂုဏ်ကိုအာယုံပြုပြီးစိတ်ထဲမှာကြည်နူးလာနိုင်တယ်ပေါ့အဲ့ဒီလိုကြည်နူးလာပြီဆိုတဲ့အခါကျတော့ခုနကလိုဝိပဿနာဉာဏ်နဲ့ရှုဆင်ញံလိုက်မယ်ဆိုရင်ဘုရားနုတ္တိဘာဝနာကနေဝိပဿနာကျင့်စဉ်တစ်ခုတက်ပြီးတော့
ဘက်ဖို့နိဗ္ဗာန်ထိအောင်ရောက်ရှိသွားနိုင်တယ်ဆိုတဲ့ဤစနစ်ကိုမြတ်စွာဘုရားဟောကြားဆုံးမတာဖြစ်ပါတယ်။တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့ဘုရားနုတ္တိဘာဝနာဆိုဒီမှာမြတ်စွာဘုရားရဲ့ခုံတွေကိုအဖန်တလဲလဲဆင်ញင်စဉ်းစားပြီးတော့သုံးသပ်ပြီးပီတိတွေဖြစ်နေအောင်ဒီနှလုံးသွင်းဆင်ញင်နေခြင်းဟာကြီးမားတဲ့ကုသိုလ်ကောင်းမှုတစ်ခုဖြစ်တာမို့ဒီကုသိုလ်တရားရဲ့တန်ဖိုးဟာအမတန်မှကြီးမားလို့ဒီအချိန်မှာလောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးမောဟလည်းမဖြစ်ဘူးအလွန်မြင့်မြတ်တဲ့မြတ်စွာဘုရားဆိုတဲ့ပုဂ္ဂိုလ်ရဲ့ခုံတွေနဲ့မိမိတို့နေလဲရတဲ့အချိန်ဟာအင်မတန်မှတန်ဖိုးရှိတဲ့အချိန်ဖြစ်လို့ဘုရားတော်တတိကမ္မထာကိုတို့တွေကျိုးပန်းအားထုတ်ကြရမှာဖြစ်တယ်လို့ကိုယ်စီသဘောကျပြီးကျင့်ကြံကြိုးကုပ်အားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာေယံกว่าချမ်းသာကြပါစေတတ္တဝါများစွာေယံกว่าချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေဓမ္မောတရံပိဝိတဝါနဝိသာတဗ္ဗေတပုဟတာအာစရမရာတိတိဘာဝံနိဗ္ဗာနံယန္တုတာရောဓမ္မောတရံလောဘဒေါသမောဟစိတ်တောက်ကင်းပြောင်းကြည်အေးတရားစင်းကိုပိဝိတဝါဝန္တာရှင်ပြတောက်ကြရနာကြရကုန်သောကြောင့်ဝိသာတဗ္ဗေပု္ပ္ပာညေတောကိလေသာစိတ်တောက်ဟူသည်များတို့သည်တကုဝတ္တပိဉ္စဘဲတွင်ရေမတင်တဲ့ကဲ့သို့ကင်းစင်တွင်ပြောင်းပေးမရောက်အောင်ပဲဖြောက်အကုန်သည်ဟောတုစစ်စစ်မသွေဖြစ်ကြပါစေကုန်သတည်းအာစရမရံအိုခြင်းလဲကွာအနာခြင်းလဲကင်းသေးခြင်းလဲရှင်းတတ်သောတိတိပံကိလေသာဟုပုခတ်သိကင်းကြီးရာအစစ်ဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အေးမြုပ်တော်သို့သာရောတရားချစ်ခင်စိတ်ကောင်းဝိညာသူတော်စင်များတို့သည်ရန်သူပါရမီအဆင့်ဆင့်မြင့်နေမြင့်၍မလင့်ပုံသေးဆက်ရောက်တော်မူကြပါစေကုန်သတည်း